မင်္ဂလာပါခင်ဗျာမောအစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီညတင်ဆက်ပေးမယ့်ပရတော့ကဆက်လက်ကတော့စာရေးတို့နောင်ယိုးစိတ်တရသုတ်တန်ဟောင်းကုန်းမှာကြည်စာတန်တော်တစေဆိုတဲ့ပရတော့ကဆက်လက်ကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်လွန်ခဲ့သောနှစ်ပေါင်း20ဝန်းကျင်ကဖြစ်တဲ့အဲ့ဒီချိန်ကကြေးရွာတွေရက်ကွက်တွေတို့ဒီမှာဗီဒီယိုရုံးတွေဖြစ်စားနေတဲ့ချိန်နေရာတိုင်းမှာဗီဒီယိုယုံနေမှာကြည့်ရှုသူတွေနဲ့ယုံပြည့်ယုံချမ်းစီကားနေကြတဲ့ယုံနေမှာဗီဒီယိုပြသရမှာလဲမြို့ပေါ်မှာနေလေဘက်မှာတပွဲပြသလေးရှိပေမဲ့ကြေးရွာတွေမှာတော့လူအများအလုံးမလုံးတဲ့ညအချင်းကိုသာပူစားပြီးပြကြတယ်။ဒါကြောင့်ဒေါသူတောင်သားတွေကနေလေဘက်ပင်မြန်ကြရသမျှကိုညာကင်းမှာဗီဒီယိုကြည့်ပြီးတော့အပန်းဖြစ်တတ်တယ်။အဲ့ဒီခေတ်ကဗီဒီယိုတပွဲပြရင်မြန်မာကားတကားနဲ့အင်္ဂလိပ်ကားတကားပါဝင်ပြီးတော့ရန်ဝင်ကြီးမှာလူကြီး30ကလေး5ကျက်ဖြစ်တယ်ညနေဆောင်ချိန်အောင်မင်းတို့ပိုင်ပဲခင်မှာအခင်ပိုင်ရှင်အောင်မင်းနဲ့တယောက်တည်းသားတယောက်ကြီးတို့အတူတူပဲနှုတ်နေကြတယ်အောင်မင်းမင်းညကျရင်ဗီဒီယိုသွားကြည့်မလားပဲခင်ထဲမှာပဲနှုတ်နေနေနဘေးကကိုတယောက်ကြီးရဲ့အမိကြောင့်အောင်မင်းတယောက်နှုတ်လက်စာပဲပင်ကိုဆွဲနှုတ်ပြီးတော့လက်ထဲမှာစုကင်ထားပြီးလှည့်ကြည့်တယ်ကြည့်မှာပေါ့ဗျာနေလေကကိုထုံးမန်းစီကိုစိတ်တော်ကြောင်နဲ့စကားနဲ့မဲတော်ဝင်ကြည့်ခဲ့တည်တဲ့တော်လိုင်းရေးကားလို့ပြောတာပဲအင်္ဂလိပ်ကားကတော့မသိသေးဘူးတဲ့ပြီးတော့ဗီဒီယိုရုံမှာအနှိမ့်နဲ့ကြုတ်ချိန်ထားတည်တယ်အမင်းတို့နေထိုင်ရာအောင်တပြေကျွော်မှာဗီဒီယိုရုံမရှိဘူးအဲကြောင့်ဗီဒီယိုကြည့်ကြည့်ရင်သူတို့ရွာနဲ့နှစ်မိုင်ခန့်ဝေးတဲ့မန်းစီရွာစီပေါ်ကြည့်ရတယ်အနှင်းဆိုတာကမန်းစီရွာသူအောင်မင်းရဲ့ကောင်မလေးဖြစ်ပြီးတော့ဗီဒီယိုရုံနှစ်ပေးမှာမုံမျိုးစုံရောင်းတယ်။ဟာတင်ဟုတ်ပါလားကွာ။အေးကွာ။ငါးတောင်အားကြမိတယ်လို့ပဲ။အဟိလူ။ကျုပ်ရဲ့အနေကိုတော့စိတ်နဲ့တောင်မပြတ်မနိုင်တော့။ခမားမမိမကြီးမိမငယ်နဲ့။အေးပါကွာ။မင်းကလည်းငါကစကားအဖြစ်ပြောတာပါ။မင်းလေးဗီဒီယိုကြည့်ရင်လည်းအနေနဲ့လည်းတွေ့တာလည်းတွေ့ပါကွာ။ကြတော့မကြစီနဲ့ကွာဗီဒီယိုရုံကအတန်ကိုလည်းနားထောင်တာအပြန်လူစုကွဲပြီးကြံခဲ့လို့အနှင်းနဲ့မညာပဲနဲ့တုတ်တန်ဟောင်းကတရင်မှဘိုက်ပုံနဲ့ညာနေမယ်ကြလားရွာနေရွာရဲ့လေမှာအရန်ကိုအချောက်လန့်ကြံတဲ့တုတ်တန်ဟောင်းကုန်းတစ်ခုရှိတယ်အဲဒါကြောင့်ညာဘက်ဗီဒီယိုသွားကြည့်ရင်ရွာတွေကကြည့်မဲ့သူတွေကိုဆုပ်ပြီးတော့တစ်ဖွဲ့တည်းပေါင်းကသွားကြည့်ရတယ်ဒီလိုမှမဟုတ်ပဲနဲ့တယောက်စနှစ်ယောက်စနဲ့သွားလာမိပါကတုတ်တန်ဟောင်းတွင်ကတစေ6လမ်းကြီးကိုခင်ရတယ်လို့ထင်ကြည့်တယ်။အောင်မင်းကကြောက်တတ်သူမဟုတ်ပေမဲ့ရွာသူရွာသားတွေတလေတိုင်းအယုတ်တိတက်တယ်။အခုတယုတ်ကြီးပြောလာတဲ့စကားကအောင်မင်းအတွက်အတွေးပေါင်းများများစွာရောက်ခတ်သွားစေတယ်။ဟေးကိုတယုတ်ကြီးခမားဗျာမဥမချွတ်လဲပါစေ။ခမားပြောတဲ့ဘိုက်ပုံမှာကိုခမားပဲယူလိုက်။အခုတော့နှုတ်ပိသားပဲတွေကိုခမားတယောက်ပဲလိုက်ဆုပ်ပြီးတော့တုတ်ကတော့သွားပြီ။ပြပြစသူအောင်မင်းကပေးခနေကနေစိတ်ဆုံးမှန်ဆုံးနဲ့ထထသွားတယ်။အားကိုကြည့်ပြီးတော့တယုတ်ကြီးတိောက်တစ်ခုနဲ့သဘောချပြီးတော့ရေမောနေတယ်။အဲနောက်မှာတော့အခင်းပန့်ရှင်တဲ့လူကမလို့တယုတ်ကြီးကမငင်းတာပဲနှုတ်ပြီးသားပဲပင်တွေကိုလိုက်လံစူးစီးတယ်။ဒီချိန်မှာအောင်မင်းကတော့ရေမောချိုးပြီးသူ့ရဲ့ပေါ်တာကရတာတချို့နဲ့မန်စီရောကိုစောစီသွားပဲတောက်ဆူသွားပြီ။အောင်တပြေရွာကနေဗီဒီယိုကြည့်မဲ့အဖွဲ့တွေမန်စီရောကိုရောက်ရှိနေပြီ။အဘိမေဇက်ကားပြသခြင်းမရောက်သေးပဲနဲ့ဖိလာရီတာပြသနေတာမဟုတ်လို့သူပြိုတချို့တော့ကဂျုံပြင်းမမှာတောင်ရှောင်းမြောက်ရှောင်းနဲ့ဟန်ရေးပြလန်းတလာနေကြတယ်။အောင်မင်းကတော့နေ့နေ့ကလေးကကြိုရောက်နေပြီးအနှင်းရှိရာကိုပိုကားတီးပြီးကွက်ကြီးကွက်ကြီးလုပ်ပြီးတော့ဟန်ရေးပြနေတယ်။အနှင်းငယ်မောင်ကြီးတန်းကြီးမှာတော့ဗီဒီယိုရုံစီကနေမိုက်နဲ့ကြေညာတန်းထွက်ပေါ်လာတယ်။မန်စီကြီးရွာအင်းဗီဒီယိုရုံမှာယနေ့ညပြသမယ့်ဇာတ်ကားကတော့ Fighter မင်းသားကျော်နေထက်လင်ဗီဒီယိုမင်းသမီးကျော်ဇင်မာဦးတို့လက်ကိုပုံပေါ်ထားတဲ့ဇာတ်ကားကိုပြသမှာဖြစ်ပါတယ်။အခုပဲပြသရမှာမလို့ရွှေပွဲလာဗီဒီယိုချစ်ပရိသတ်တွေလက်မှတ်တွေကိုစီဖြတ်ပါလို့ယုံအတွင်းကိုကြောက်ရောက်ကြပါရန်။မိုင်းနဲ့ကြေညာတဲ့ကြောင့်အောင်မြင်ဝမ်းသာသွားတယ်။ဇာတ်ကားပြရင်အနည်းတယောက်သုံးမိပါတယ်စီမှာဗီဒီယိုကြည့်မယ်လို့ခွင့်တောင်းပြီးတော့ယုံအတွင်းကိုဝင်မယ်။ပြီးရင်ယုံရဲ့နောက်ပေါက်ကထွက်ပြီးတော့ချင်းဆိုထားတဲ့နေရာစီကိုလာမယ်။မိမိမှချင်းဆိုရနေရာစီကိုကြိုတင်စောင့်ဆိုင်းရုံပဲ။
အောင်မြင်တယောက်ဂျုံစီကိုခြေလမ်းပြင်လိုက်ရင်လည်းစိုင်းထဲကအနှင်းထန်မျက်ရည်ပြခဲ့ပြီးတော့ဂျုံတစ်ဖက်ကပတ်ပြီးချင်းဆူထားနေရစီကိုအပြေးထွက်လာတယ်။ချင်းဆူရနေရရောက်ပြီးတော့တိတ်ကြကြမဆောင်နိုင်ရဘူး။အမောင်ထဲမှာအနှင်းတယောက်သူ့စီချောက်လာတာကိုတွေ့လိုက်ရတယ်။မကြခင်မှာသူ့အနားကိုအနှင်းရောက်လာတယ်။အနားကိုရောက်လာတဲ့အနှင်းရဲ့လက်ကိတ်ကိုအောင်မြင်လက်ကိုင်နဲ့ပြေးတဲ့နောက်ရင်ခွန်ထဲကိုဆွဲယူပတ်ပြီးတော့အနန္တနုလိုချွေးတယ်။အကိုအင်းပြောလေနဲ့ဟုတ်လေဒီနေ့အနှစ်အချိန်တိတ်မရဘူးအဖေနဲ့မိကလည်းစက်ကအတူတူကြည့်တယ်အခုတော့အနှင်းကအပေါ်သွားမှုဆိုပြီးတော့ခဏပြေးလာတာအနှင်းတိတ်ကြနေရဲ့လိုက်ရှာမှဆိုတယ်အဲ့ဒါအနှင်းရဲ့စကားကြောင့်အောင်မြင်စိတ်ညစ်သွားတယ်ဒီနေ့အနှင်းနဲ့တွေ့ရင်ကြိုးပြီးတော့ချိန်ထားတဲ့အတွက်သူ့တွေးတော့ခဲ့သမျှတွေတဲတဲ့ရေတုံးဖြစ်ပြီးဒါပေမဲ့သူ့အနှင်းကိုမိဘနဲ့အခြေကြမှာညံ့နေမှာဆိုရင်ဒါကြောင့်ချိရသူမျက်နှာကိုဆွဆွကြည့်ပြီးတော့အချမ်းတန်းနေအနေဒါဆိုပြန်တော့လေအကူလိုက်ပြန်တော့မယ်ဟင်အကူပြန်တော့မယ်ဟုတ်လားဗီဒီယိုမှမပြီးသေးတာအကူတယောက်တည်းဘယ်လိုပြန်မလဲအမင်းစိတ်ပူတယ်အကူမပြန်မနဲ့တော့ဗီဒီယိုပြီးမှရွာကားလူတွေနဲ့တူတူပြန်မအဲ့မှာအနေကအကူကိုစိတ်ပူတယ်ဆိုတော့လေမပြန်တော့ဘူးဟုတ်ပြီလားကဲဒါဆိုအနေပြန်တော့တော့ကြအဆုခံရမယ်အကိုလေးဗီဒီယိုသွားကြည့်တော့မယ်။အနှင်းတယောက်လက်ပြနှုတ်ဆက်ပြီးပြန်သွားတယ်။အောင်မြင်လေ။ယုံနေပြောင်းဝင်နေ။ပြားသားနေတဲ့စကားကိုကြည့်တယ်။ဒါပေမဲ့အောင်မြင်ဇလန်းနဲ့ကိုစိတ်ဝင်စားဖို့ချစ်သူနဲ့ကောင်းကောင်းမတွေ့ရတာကြောင့်လူကညစ်တိတ်ဖြစ်နေပြီ။ဒါကြောင့်လက်ရှိထိုင်ကြည့်နေရနေရာကထပြီးတော့အမောင်ရေးကြတဲ့ကြောင်တစ်ကြောင်မှဝင်ခွေပြီးတော့အိတ်လိုက်တယ်။နေတဲ့တုန်းကပေကင်းတိုင်းမှာပင်ပန်းခဲ့ရတာမလို့မေးလိုက်တာနဲ့ပဲချက်ချင်းအိပ်ပျော်သွားတယ်။ဘလောက်ကြောင်အိပ်ပျော်သွားလဲမသိဘူး။သူ့နှိုးချိန်မှာတော့ယုံထဲမှာတိတ်ဆိတ်ငြိမ်သက်နေပြီ။အောင်မြင်ပဝန်းကျင်ကိုတရားကြည့်တော့ယုံထဲမှာသူ့တယောက်တည်းရွာကလူတွေပြန်ကုန်ပြီထင်တယ်။အောင်မြင်စိတ်ထဲမှာတယောက်တည်းပြန်တော့ရမှာမလို့အရန်ကိုထိတ်လန့်သွားတယ်။ညကတိတ်ဆိတ်နေတယ်။လာမသားပဲ။ကောင်းကင်ရံမှာကြေးအောင်နေရှိတာကြောင့်မြင်ကွင်းကရှင်းရှင်းလင်းလင်းမြင်ရတယ်။အောင်မြင်တယောက်လမ်းအတိုင်းတယောက်တည်းလျှောက်လာတာအတော်လေးကိုခီးပေါက်ပြီးအချိန်မှာသူ့နောက်စီကခြေတန်းလိုကြားလာကြောင်းသိကြတော့ဟင်ဘာမှမရှိဘူးအောင်မြင့်အောင်စွာညီးသွားပြီးတော့ခြေဆက်လျှောက်လာတယ်အဲ့နောက်မှာတော့လမ်းတစ်လျှောက်လုံးသူ့ရဲ့နောက်ကနေခြေတန်းကိုဆက်မပြတ်ကြားရတယ်ဒီလိုနဲ့သုတ်တန်ဟောင်းနေရာစီရောက်လာတယ်သုတ်တန်ဟောင်းနဲ့ညီလာတဲ့ကအောင်မြင့်နဲ့ကောင်းတဲ့မှာပုတ်အဲ့အနတ်တစ်ခုကိုရတယ်ဒါကြောင့်အောင်မြင့်တသိန်းမွှန်းကြီးနဲ့ထောင်ထားသွားတယ်။ဒါပေမဲ့သူ့စိတ်ကိုပြန်တင်းပြီးတော့ဆက်လျှောက်လာရ။ဒီချိန်မှာဘယ်စီကနေဦးလိုက်မှမသိတဲ့တသိန်းထားဝယ်ဆွဆွငင်ခွေးတန်တစ်ခုထပ်ပေါ်လာတယ်။အနောက်ကခြေတန်းကလည်းအဖြစ်ဖြစ်နဲ့လိုက်ပါနေတော့မယ်။အောင်မြင့်တယောက်ဇောချူတွေပြန်နေပြီ။စိတ်ထဲကသာအာတင်းမီလျှောက်နေပြီမဲ့လူကအတော့ကိုတုံနေပြီ။အောင်မြင့်လမ်းလျှောက်လာရင်လည်းသုတ်တန်ဟောင်းသားစီကကိုယ်လေးတစ်ခုကိုချုပ်ကိုလိုက်ချိန်မှာတော့ဟာသူ့အရန်ကိုဝန်တာသွားတယ်။အားကြောင့်လဲဆိုတော့သူ့နဲ့ရှေ့တခေါ်စားလောက်မှာဓမ္မီတထူထူနဲ့တွားနေတဲ့လူတယောက်ကိုတွေ့ရတယ်။အကိုခဏနေပါအောင်ဗျာ။အောင်မြင့်ဝန်တာမှုနဲ့တူအဲ့လူစီကိုပြေးလေးသွားတယ်။အဲ့လူကအောင်မြင့်ရဲ့ကောတန်ကြောင့်ရက်ပြီးတော့စောင့်နေတယ်။အချိန်မှာအောင်မြင့်ခလုတ်တက်ပြီးတော့မှောက်ရဲလဲကျသွားတယ်။မတန်းနဲ့မြင်နေရမလို့အောင်မြင့်ကုန်းရုံထောက်ကိုပြင်နေအာအောင်မြင့်ညင်ညူတယ်ဒီချိန်မှာသူ့ရဲ့နေမှာဓမ္မီနဲ့လူကရောက်ရှိလာပြီညီလေးမင်းအဆင်ပြေလားဘာလားအခုဆွဲထုတ်ပေးမယ်ပြပစစူအဲ့လူကအောင်မြင့်ကိုဆွဲထုတ်ပေးတယ်အောင်မြင့်တတိထားမိလိုက်တာကအဲ့လူရဲ့လက်တွေကအရန်ကိုအေးဆက်နေပြီဒါကြောင့်သူ့တို့ရောတို့ရောတွေ့ပြီးတော့အဲ့လူမျက်နှာကိုကဲကဲကြည့်တယ်သူထမ်းမှန်ပြီးတတိထားမိတာကအဲ့လူကသူ့ရိုးရွာနေချုပ်ဆက်ကလုံးဝမဟုတ်ဘူး။ညီအကိုမင်းနေရတယ်ကွာအဆင်ပြေလား။အော်ဟုတ်ကဲ့ကိုကျွန်တော်စမ်းပြီးရှောက်ကြည့်မယ်။အောင်မြင့်ရဲ့စကားကြောင့်အဲ့လူကထိန်းထားတဲ့သူ့ရဲ့လက်ကိုတွတ်ပေးတယ်။အောင်မြင့်အားတင်းပြီးတော့ခြေထောက်ကိုစမ်းထောက်ကြည့်တယ်။အာမရဘူးကိုအယံနာတယ်။လူစိမ်းကအောင်မြင့်ကိုကြည့်ပြီးတော့တစ်ချက်စင်နာတယ်။ဒီလိုလောက်ကညီလေးနဲ့လမ်းမလျှောက်နိုင်ဘူးဆိုတော့
တူတင်ညာတော့ကိုတဲကိုလာအိမနှမ်းမပြန်ဟုတ်ပြီလားဗျာအကုတဲကိုဟုတ်လားဟုတ်တယ်လေညီလေးအကုတဲကဒိနာရင်မေလာညီလေးကိုတွဲခေါ်ပေးမယ်လူစိုင်းရဲ့စကားကြောင့်အောင်မြင်အောင်သွားတယ်ဟုတ်ဟုတ်အကုကဒိနာမှနေတာလားဟုတ်တယ်လေညီလေးဘာဖြစ်လို့လဲဩသိပြီဒိနာကတရေ6တယ်ဆိုပြီးတော့နာမည်ကြီးနေလို့မလားမစိုးရင်မနဲ့ကွာအကုနေတာကဟိုဘန်နာမှာပြီးတော့ဒိနာမှလည်းကြွက်လိုက်နေတာတော့ကြပြီကွာအခုထိတော့ဘာမှမကြုံသေးဘူးပြီးတော့အကိုကတဆေတရေတွေကိုမယုံဘူးလေကဲပါညီလေးရလမ်းမလျှောက်နိုင်မတူတူအကိုတဲတာလိုက်ခဲ့ပါလူစိမ်းရဲ့စကားကြောင့်အောင်မြင်စိတ်ထဲမှာအနှဲငယ်ရှင်းလင်းသွားပြီးတော့ခေါင်းကိုညှင်းပြလိုက်တယ်အဲ့နောက်မှာတော့လူစိမ်းရဲ့ကိုဆောင်နာကိုလိုက်ပါသွားတယ်နှစ်ယောက်သာစကားတပြောနဲ့တွေ့လျှောက်လာရင်လူစိမ်းအကိုရဲ့တဲစီကိုရောက်လာတယ်တဲကမြေးဆိုင်တဲလေးဖြစ်ပြီးတော့မကြသေးခင်ကမှစောက်ထားတူတယ်လူစိမ်းကအောင်မြင့်ကိုကုတ်ပြပေါ်မှာအသားရထိုင်ချခံပြီးတဲ့နောက်တဲတွင်တဲနဲ့ဆီသွားပြီးတော့ဖျောင်းနိုင်မိထုံးတယ်။အဲ့နောက်တဲပြင်ထွက်လာတယ်။မကြခင်မှာလက်ထဲမှာအရွက်တချို့ကပြီးပြန်ရောက်လာတယ်။ပြီးတဲ့နောက်အရွက်တွေကိုထုတ်ထောင်ပြီးတော့အောင်မြင့်ရဲ့အနာကိုအရွက်တွေတော့အဝိစာတစ်ခုနဲ့စီနောက်ပေးတယ်။ပိတ်စာနေပြီးတဲ့ကသူကတဲထောင်တနေရာသွားပြီးတော့ထင်းချောင်းနဲ့မိဖို့ရယ်။ဒါနဲ့ကိုအကိုနာမည်မသိရသေးဘူးနော်။ပြီးတော့အကိုကဒီနေ့ဖက်ကဖောက်ဘူးတင်နေတိတ်ဆင်းနေတဲ့ပတ်ဝန်းကျင်ကိုအောင်မြင့်ကစတင်ပြီးတော့ဖြုတ်ခွင်းနေ။အော်ဟုတ်တာပဲ။ငါညီကိုအကိုနာမည်တော့မပြောရသေးဘူး။အကိုနာမည်ကအောင်တန်ပါ။ဒီဘက်ကတော့အခုမှရေးကြည့်ရမျက်နှာရရှာပြီးရောက်လာတယ်ဆိုပါတော့ဒီ။ကဲပါ။ကိုလည်းရထားတဲ့ကြွက်တွေကိုမိခင်မလို့မယ်။ပြီးရင်ဒုနေအောင်ကြွက်ကင်စားကြမယ်။ဟုတ်ကဲ့ပါကို။ကျွန်တော်ဘာကူညီပေးရအောင်လဲ။ရတယ်ညီလေး။မင်းကအနာကြီးနဲ့ဆိုတော့နားနာနေနေလေဟုတ်ကဲ့ကိုအကုတ်ကိုလည်းအားနာတယ်ဗျာဒုက္ခပေးတယ်လို့ဖြစ်သွားပြီရပါလေကွာကံကြောင့်လို့ဆုံရတယ်လို့ပဲသဘောထားနောက်ဆိုဆုံရင်မှဆုံရမှာကိုအောင်တန်းရဲ့စကားကအတိတ်ပဲမျိုးမျိုးထွက်နေတယ်ဒါပေမဲ့အောင်မြင်မစင်းသာမိဘူးအဲ့နောက်မှာတော့ကိုအောင်တန်းကထပ်မှန်ပြီးတော့စကားမပြောတော့ဘဲသူ့လုံးစရာရှိတာတွေကိုသာဆက်တယ်လုပ်ကိုင်းနေအောင်မြင်နေထိုင်နေကိုအောင်တန်းလောက်တာကိုငယ်ကြည့်မိတယ်။အချိန်နှဲငယ်ကြတဲ့အခါကျွက်ကင်စီကအမွှေးနဲ့တင်းတင်းနဲ့ရလာတယ်။ဒီနှန်းကိုရှုပ်ရှိုက်ပြီးတော့အောင်မြင့်ပိုက်ထဲကစားသလိုဖြစ်လာတယ်။ကဲကြီးလေးကျွက်ကင်စားရအောင်။ကိုအောင်တန်းကကျွက်ကင်တစ်ခုကိုကမ်းပေးလာတာမလို့အောင်မြင့်ကယူကစားစားနဲ့အလင်းမြန်ယူပြီးစားတယ်။ကျွက်ကင်ကချိုးစိတ်နေပြီးတော့အယံကိုရတာရှိတယ်။ဒါကြောင့်ခဏတွဲမှပဲကုန်သွားတယ်။ကျောက်ကင်စားပြီးတာနဲ့အောင်မြင့်တယောက်မျက်လုံးတွေထူးထူးဆန်းဆန်းငိုက်ဆင်းလာတယ်။အရန်ကိုအိတ်ချင်လာတယ်။အဲနောက်မှာတော့ကြမ်းမြင့်မော်လက်ချပြီးအိတ်ကသွားတယ်။အောင်မြင့်အောင်မြင့်ထအောင်ကွာ။ဘယ်နဲ့ကြောင့်ရွာအထိပြန်မလာပဲနဲ့ဒီကွင်းထဲမှာလာအိတ်နေတာလဲ။တစုံတယောက်ကလှုပ်နှုတ်တာကြောင့်အောင်မြင့်အိမ်မောကြနေရကနေနိုးလာတယ်။မျက်လုံးကိုဖွင့်လိုက်တော့စိုးရှားတဲ့နေအောင်ကြောင့်မျက်လုံးတွေကျိမ့်ဆက်သွားတယ်။အောင်မြင့်ရဲ့မျက်လုံးတွေကိုပုတ်တက်ပြီးသူ့ကိုလာနှုတ်သူကိုကြည့်တော့သူတို့ရွာကကရာသာကောင်ဝင်းပုံနဲ့ကာသာတချို့ကိုတွေ့ရတယ်။ဟာကိုဝင်းပုံတို့ပါလား။မင်းကွာငါတို့မှမနဲ့အစောကြီးကလေးကမင်းကိုစိတ်ပူပြီးလိုက်ချတာ။မင်းကတော့ဒီကွင်းမြင်ထဲမှာလာအိတ်နေတယ်။ဝင်းပုံရဲ့စကားကြောင့်သူနားမလဲသလိုဖြစ်ပြီးတော့ဟာကိုဝင်းပုံကလည်းဘယ်နဲ့ကျွန်တော်ကတဲထဲမှာအိတ်တာ။တဲဟာတဲကောအောင်မြင့်ပြောနေရင်လည်းပဝန်းကျင်ကိုတိကျကြည့်မိတယ်။အဲ့နောက်အရန်ကိုအံ့ဩထိတ်လန့်သွားတယ်။သူအိတ်ပြိုတဲ့နေရာကညတုန်းကတဲမှမဟုတ်တော့ပဲမြေကြီးပြမောင်ကြီးတို့ကူပေါ်မှာအောင်မြင့်ကမန်းကရန်ထားပြီးတော့သူရောက်နေတဲ့ပဝန်းကျင်ကိုကြည့်တယ်။သူရောက်နေတဲ့နေရာကတုတ်တန်ဟောင်းနှပေးမှရှိတဲ့ဖုံးဆိုးမြင်နေရ။ညတုန်းကကိုအောင်တန်းရဲ့တဲကဘယ်ကိုရောက်သွားတာလဲ။ဟင်တဲလည်းမရှိတော့ဘူး။ကိုအောင်တန်းသူကဒါဆိုညတုန်းကကိုအောင်တန်းဆိုတာတရေပေါ့ဟုတ်လားပြီးတော့ညာကငါစားခဲ့တဲ့ကြွက်ကင်ကအောင်မင်းရုတ်တရက်ထိုးရနေသူ့ရပိုက်ထဲကပြန်ထွက်လာတဲ့ຢာတွေကသက်ခောက်တွေဖြစ်တယ်အောင်မင်းအန်လို့ွားတဲ့ခါမှာတော့သူ့ရခြေထောက်ကအနာကိုသတိရပြီးတော့ကြည့်မိတယ်ထူးဆန်းဆန်းနဲ့ခြေထောက်မှာဘာနာမှမရှိဘူးအောင်မင်းအရန်ကိုအန်ဩထိတ်လန့်သွားတယ်ဝင်းဘူတို့ဘွဲကအောင်မင်းကိုနားမလဲတဲ့အကြည့်နဲ့ကြည့်တယ်ဒါကြောင့်အောင်မင်းလည်းဖြစ်ချောင်းပုံစံကို
တို့ချော့မိလို့ပြောပြတယ်။ပြီးတော့အဲ့နေရာကနေအမြန်ဆုံးရွာကိုပြန်လာတယ်။အိုင်းလေးကစားပြီးတော့အောင်မြင်တဲ့အောင်ညအချိန်မန်စီရွာကိုသွားလာခြင်းလုံးဝမပြုလုပ်တော့ဘူး။နေဘက်မှာသာအပေါ်နဲ့သွားလာတတ်တယ်။ဒီမှာနေမယ်။ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရာလောကဇာတ်လမ်းလေးပြီးဆုံးပါပြီ။နားထောင်သူမိတ်ဆွေများလည်းကိုယ်စိတ်နဲ့ပြန်ကျမ်းမှာချမ်းသာတော်မူကြပါစေခင်ဗျာ။